မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလီဝတ္တနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာ2022ခုနှစ်နိုဝင်ဘာလ3ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလီဝတ္တသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲချိန်တရုတ်ရန်ရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုင်းရန်ကုန်မြို့မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ35ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုင်းတို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးမှာဖဲဥရရှိတဲ့ပုံရကပလီပင်လယ်ပြင်တောင်ပိုင်းမင်္ဂလာပင်လယ်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်သည်တဲ့မှာဒေသူတက်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအလဲပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတိမ်နှဲငယ်မှာတိမ်တင်တင်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိမ်တင်တင်မှာဒေထူထွက်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်တောင်ပိုင်းမင်္ဂလာပင်လယ်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်တင်တင်မှာဒေထူထွက်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းအနေငယ်မှာအတင်းတင်းရှိပါမယ်။လိုင်းမြင်မှာမြမကံရံတချောင်းနဲ့ကမ်းလွန်မလဲပင်တို့မှာ3ပေမှာ6ပေကန်ရှိနိုင်ပါတယ်။မနက်ပြန်မွန်းတဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့အေရဝီတိုင်းဒေသကြီးနဲ့ရခိုင်တိုင်းဒေသကြီးတို့မှာနေရာကျကျနဲ့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်မြောက်ပိုင်း၊အရှေ့ပိုင်းနယ်၊တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်တင်တင်ဖြစ်တော်မူပါမယ်။နေပြည်တော်နဲ့ဤတဝိုင်းအတွက်မနက်ပြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မူပါမယ်။အနည်းဆုံးပူချိန်မှာ20ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။ကျန်မြို့နယ်အနီးတစ်ဝိုက်အတွက်နက်ပြံမွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနည်းဆုံးပူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်နက်ပြံမွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မူပါမယ်အနည်းဆုံးပူချိန်မှာ19ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မှာညဘူးချိန်များအနှဲငယ်လျော့နေနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်